2569ခုနှစ်ယမန်တေဂရီထောင်းတုံးရာရှိစင်အခုနှစ်ခရစ်နှစ်19ရက်16နှစ်2019ခုနှစ်ယမန်တေဂရီထောင်းတုံးရာရှိစင်အခုနှစ်ခရစ်နှစ်19ရက်16နှစ်2019ခုနှစ်ယမန်တေဂရီထောင်းတုံးရာရှိစင်အခုနှစ်ခရစ်နှစ်19ရက်16နှစ်2019ခုနှစ်ယမန်တေဂရီထောင်းတုံးရာရှိစင်အခုနှစ်ခရစ်နှစ်19ရက်16နှစ်2019ခုနှစ်ယမန်တေဂရီထောင်းတုံးရာရှိစင်အခုနှစ်ခရစ်နှစ်19ရက်16နှစ်2019ခုနှစ်ယမန်တေဂရီထောင်းတုံးရာရှိစင်
အလူရှင်မိသားစုပေါင်းသူတော်ကောင်းများကတော့ကိုယ်လွန်လေးစားရောက်ခဲ့သောသာသနာဒါယကကြီးဦးမြတ်ဆန်းအားထူရည်စု၍သာသနာဒါယကမကြီးတို့ရည်မဲမိသားစုအမေရိကန်နိုင်ငံမှရှောဝင်းကျောင်းမဟုတ်ပတနာဓမ္မရည်သားကြီးတွင်မှလစဉ်19ရက်နေ့တိုင်း19ရက်နေ့တိုင်းအာယုံစံအာယုံချိုးွယ်နေစံနေချိုးွယ်ရီမှန်လေအလူတော်ငွေ9000ကျပ်စေပအလူတော်ငွေစေပရိတာပဲလူတော်ငွေတသိန်းကျပ်နဝကံသမဓမ္မပူဇာအလူတော်ငွေ9000ကျပ်စုစုပေါင်းအလူတော်ငွေ2000ကျပ်တို့ကိုလှန်စင်မပြန်အမြဲတမ်းလှူဒန်းနေကြတာဖြစ်ပါတယ်ဒီခု2023တနှစ်စာလုံးအတွဲလူတန်ပူဇော်ပြီးသားဖြစ်တယ်လို့2024တနှစ်စာလုံးအတွဲလည်းပဲလူတန်ကိုဆန္ဒပြုပြီးသားဖြစ်ပါတယ်ယနေ့ထပ်မံပြီးတော့ကထိန်သင်္ကန်းအတွဲကြီးမှန်းလျက်လည်းပဲလူတော်ငွေတသိန်းချက်တို့ကိုထပ်မံပြီးတော့လူတန်ပူဇော်ပါတယ်နောက်လူတန်ရဲ့ကာယီဥမျိုးသက်ဆန်းအလုထာရေကာမာယီတော်ဒီပြုလွင်တာယရနာဂျက်စတင်ဆန်စတီဗင်ဆန်နဲ့မိသားစုအမေရိကန်နိုင်ငံမှာလည်းပဲကထိန်သင်္ကန်းအတွက်ကြီးမားလျက်လူတော်ငွေတသိန်းချက်တို့ကိုစက္ကန့်လူတန်ပူဇော်ပါတယ်အလုဒါယကကိုတန်တီကူအလုထာယကမှမမြတ်မှုဆန်မိသားစုတာယရနာမောင်မင်းမြတ်မှုနဲ့မိသားစုပေါင်းတော်ကောင်းတို့မှာလည်းပဲကထိန်သင်္ကန်းအတွဲကြီးမှန်းလျက်လူတော်ငွေတသိန်းချက်နဲ့ယခုနေ့စဉ်မပြတ်အမြဲတမ်းအွန်လိုင်းကနေတရားဟောနိုင်အောင် Zoom meeting အတွဲလည်းပဲလက်စင်ကြီးတွေအဲနေ့စဉ်ကြီးတွေအမြဲတမ်းလူတန်းပူဇော်နေတဲ့အစကတည်းကစပြီးတော့လူတန်းလာခဲ့တာယခုချိန်ထိဖြစ်ပါတယ်အမြဲတမ်း Zoom အတွဲလူတန်းနေကြတယ်အလူရှင်မိသားစုတွေဖြစ်ပါတယ်ကတိအတွက်လည်းလူတိုင်းရင်းဆုံးအတွက်လည်းပဲလူတိုင်းရင်းစားတဲ့ကုသိုလ်ကောင်းမှုတွေကိုတည်ယူရှင်းပြီးအလူရှင်းမိသားစုတွေကမေစက္ကန့်လူတိုင်းကိုစောချတာဖြစ်ပါတယ်လူရှင်းမိသားစုတွေကအလုံးအမေရိကန်နိုင်ငံမှာနေထိုင်ရပေမဲ့လို့မိမိတို့တက်ဆွမ်းတဲ့ညအမေရိကန်မှာလည်းပဲသာသနာပြုပုသူတွေပြုလုပ်တယ်လို့မြန်မာနိုင်ငံမှာလည်းပဲမိမိတို့လက်လန်းမိသလောက်သာသနာပြုပုသူတွေကိုမိမိတို့အစံတမြပရာဟိတအချုပ်ပြုလုပ်ငန်းတွေကိုလူတဲ့ပူဇော်ထောက်ပံ့နေကြတဲ့သာသနာဒါယကသာသနာဒါယကမှမိသားစုပေါင်းတော်ကောင်းများဖြစ်ကြပါလေ။ယနေ့လူရှင်မိသားစုတွေလူတဲ့ပူဇော်ထားသောကုသိုလ်ကောင်းနဲ့ဆက်ဆက်ပြီးတော့အနုမောဒနာတရားလေးတဟုတ်တို့တို့ကျေစုပြုပေးမယ်။ချိန်သိမ့်ကောင်းကျိုးရတရားတော်ပါတရားလေးချိန်သိမ့်ကောင်းကျိုးရတရားတော်ပါဗျာ။ချိန်သိမ့်ကောင်းကျိုးရတရားတော်လို့မှတ်ထားပါ။အဲတော့ဒီကနေ့ဒီတရားလေးကိုမဟောချမနာချခင်တရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုရှ िख ိုးပူဇော်ကြတော့ပြီးတော့ဆုတောင်းတော်ကာထာဖြင့်ဓမ္မသဘင်စတင်ပါမယ်အာယုန်တစ်ပါးစီမံသွားပြီအာယုန်ကြီးယူချရအောင်ဘုံနမောတိဝိစီတုံမီဇယတောတရတောဇယံနထဓမ္မံသဗ္ဗတန္တံကရမိဇယမင်္ဂလံ
องอันเรกินยันสวยชิมยุยกองยันสิงหามิชินดาวมิงลาคารวยีพิบาสิทธีนัตถาธรรมะทอบันเมลูกุญีเมนะยันปะวิยาพิมาเลมิชิบาเบตับะตันตันกุณิชิมะเพียตะติงถั่วโยิงเตคุยผู่อีหลุหลุตาเลยเสียดอปารมีสะหงดะเนสุภิญฉะกุมะล้วยป่วยไรเมช่องด้วยไรเมออมเย็นโหมูภีทาโตเสยันตระดออองยาสีกันออนนีลันไหมีญัมเมลีอะเตสะนติกะนังอามันสาอยู่ญโญอองบันยะอองเล่นลัญญะปิตนาโรมุปิฏะโตตีตวามะกันหย่องตะยันอุช่องเปลี่ยนมาอองลันสวนสวนล้วนตะลูลูทรงนมุญัสสวาพะยามีมองนี้เห็นอองจุยตินอยู่ตองเมียนมิโอพะยาตะบิโรอีวิสิโตมะช่องคะปิงอคองนี้อยู่อองญีญีอองมายะสีจินอโยงานะโมอองเกติทะโกกุงโกอมโยสงมั่นสาอยู่ตันตะกาสิโกบาอิเมสวาพะยามีมองนี้เห็นอองจุยตินอยู่อองเมียนมิโอพะยาตะบิโรอาเมียนมากันมองนี้เห็นอองจุยตินอยู่อาเมียนมโยกวยลวนอนิสายกเคตอตาตนาตายกายีอุญญัสสันอาอทุยีสุยฤตุระปูโซจกงโตตาตนาตายกามายีโตหิเมเนมีตาสุอปองอลุตายกากุมยุตเตสันอลุตายกามามายีผุลวนตายรณามะผิจาโตฉัสตินสันสตีเวนสันเนมีตาสุอปองอลุฑายกะกุตันเถหุอลุฑายิกะมะมะญะโมสันตายรณะมองมิญญะหุนิมิตาสุอะปองสวีโรญูโรอะปองอีติยาติตนาโกสิทธะจีลินสวานายุจิญูนิจะกงโตอาลုံโตธรรมเมสวีติยานาปริตะอะปองตโรกองโตอาสยะมิงคลันลุมูเยสีบวาเยอาตายตาตนาอีรุ၌အောင်ယံအတိတ်အောင်နမိဖြင့်အောင်ပိသိသွင်းအောင်ဟိခြင်းလျက်အောင်ရင်စင်ကမင်္ဂလာကိုကရတပြေအနုငွေခယုဖြင့်စေရတုပုံမေရုတုံအောင်အဘုံဘုံအမှုဤဟုယူပြီးတော်မူပါအောင်တော်မူရှင်မြတ်စွာဘုရားတာဒူတာဒူပါဗျာဒီမှာဤအတန်ရောအတန်ကရောနာလို့စင်ကြီးလာဦးစင်ဒီနေ့မိုက်နဲ့ဟောကြည့်တာဒီပါဗျာဒီပါဗျာနည်းနည်းအတန်ဒီတိုင်းခါတိုင်းဟောတာနဲ့ဆိုရင်နည်းနည်းအတန်ရှုပ်နေတာရှုပ်ပါဘူးဗျာမရှုပ်ပါဘူးနော်ရှုပ်ပါဗျာကောင်းပါဗျာကောင်းပါဗျာနည်းနည်းတရားနာရတာနည်းနည်းပူမြတ်စင်ပြေမလားလို့ဒီနေ့မိုက်နဲ့ဟောကြည့်တာဒီပါတယ်ဗျာ။ဟုတ်ကဲ့ဟုတ်ကဲ့။အဲ့ဒါဆိုရင်ဒီနေ့တရားကတော့ချိန်သိမ့်ကောင်းကျိုးရတရားတော်ဘာတရားလဲ။ချိန်သိမ့်ကောင်းကျိုးရတရားတော်ပါဗျာ။အဲသင့်တော်တဲ့ချိန်သင့်တော်တဲ့ချိန်မှာသင့်တော်တဲ့အကျိုးရရတာကိုချိန်သိမ့်ကောင်းကျိုးရတရားတော်လို့ဒီလိုမှတ်ရမှာပေါ့နော်။အဲ့တော့ဒီကနေ့ချိန်သိမ့်ကောင်းကျိုးရဆိုတဲ့ဒီတရားနဲ့ပတ်သက်ပြီးတော့ဦးဇင်းတို့မင်းကွန်းဆရာတော်ဖျားကြီးကဆုံးမထားတဲ့လင်္ကာလေးရှိတယ်။အဲ့ဒီလင်္ကာလေးကတော့တော်တော်များများလေးဟောကြားတယ်။တော်တော်များများလေးသိကြတယ်။ဒီလင်္ကာလေးကိုချီးခန်းပြီးတော့ဦးဇင်းများကပြန်ပြီးတော့ကျေးဇူးပြုပေးပါမယ်။တဒါချင်းညိုယိုတိနာစွာအခါကိုတိမစွန်ညိပေမတိမပါလူတုံညာငါပါတပ္ပုရိတမြတ်တနာ
ตาดาจิญูยูดีลาสวาอะคาโกดีมะซ้อนหีเปมะทีมะปาลูดงญามูงาบาตัปปุริตะญัตตานะเออตัปปุริตะทานะตัปปุริตะโซรากะรอตุโรกองทานะโซรากะรอลูดันปีกันซ้อนเจตัปปุริตะญัตตานะโซรอตุโรกองดิลูดันปีกันซ้อนเจเรอลูတဲ့တော်ကောင်းနေယူတဲ့အယူလို့ဒီပေးရတာပေါ့တပ္ပုရိတဆိုတာကတော်ကောင်းဌာနဆိုတာကလူတာတပ္ပုရိတဌာနဆိုတာသူတော်ကောင်းနေလူတာဘယ်သူနေလူတာလဲသူတော်ကောင်းနေလူတာတဲ့အဲ့ဒီတော့သူတော်ကောင်းနေလူတဲ့လူကောင်းလူနီးကဘယ်နှနီးရှိတလေဆိုတော့ငါးနီးရှိတယ်တဲ့အဲ့ဒီငါးနီးတဲ့ကနေပထမဦးဆုံးတဏီကတော့တတ္တာជីညူဩပထမဦးဆုံးသူတော်ကောင်းနေလူတဲ့လူကောင်းလူနီးကဘယ်လိုလဲလဲတတ္တာជីညူတဲ့တတ္တာဆိုတာသရတရားဆိုတာပါလဲမီကံကံဤအကျိုးကိုယုံကြည်တာជីညူတာဒါကိုပြောတာအဲ့တော့တတ္တဆိုတာသရတရားဘုဘကမြန်မာလိုတော့ကြီးညိုတယ်လို့ဒီပေးရတာပေါ့အဲ့ဒါကိုဆရာဘုရားကြီးကပါဠိလိုရောမြန်မာလိုရောတွဲပြီးတော့လင်္ကာလေးစီကုန်းထားတယ်တတ္တကြီးညိုတယ်သူတော်ကောင်းနေလူတန်းနာဟာအာနာလိုလူတာလည်းမဟုတ်ဘူးမကောင်းတဲ့လူလူတာလည်းမဟုတ်ဘူးကြောက်လို့လူတာလည်းမဟုတ်ဘူးချစ်လို့လူတာလည်းမဟုတ်ဘူးတဲ့တတ္တကြီးညိုလို့လူတာယုံကြည်လို့လူတာဘာဖြစ်လို့လူတာယုံကြည်လို့လူတာဆိုတာအခုဒကမာကြီးတို့ရေးမယ်လို့မိသားစုတွေကလာစင်မပြက်လဲပဲမိမိတို့စွမ်းနိုင်ရင်တည်းကလူတန်းပူဇော်တယ်ဝါရင်းကာလဆိုရင်လည်းပဲအကြောင်းကျူးညီညွတ်ရင်လူတန်းလည်းကထိန်ခေကာလဆိုရင်လည်းပဲအကြောင်းကျူးညီညွတ်တယ်လို့လူတန်းလည်းအွန်လိုင်းတရားအလှူတော်ဖြစ်အွန်လိုင်းကတရားဟောနိုင်အောင်ဆိုပြီးတော့လည်းမိမိတို့တက်ဆွမ်းတဲ့မြတ်လူတန်းပူဇော်ကြတယ်ဆိုတော့လိုအပ်တဲ့နေရာလေးတွေကိုတဲ့ကွက်လက်ဖြစ်တဲ့အနေအထားဖြင့်လိုအပ်တာလေးကိုကိုယ်စွမ်းနိုင်တဲ့လောက်လူတန်းညတာအဲ့ဒါကတော့မိမိတို့ဘာဖြစ်လို့လူတန်းတယ်လဲမြည်ရင်တို့လုံးနေတဲ့အလုပ်ဟာကောင်းတဲ့အလုပ်ပဲကောင်းတဲ့အလုပ်လုပ်ရင်အာယူရမယ်ကောင်းယူရမယ်ဟုတ်ပါရဲ့ခင်ဗျာအဲ့ဒီလိုတဲ့မယုံကြည်လို့လားယုံကြည်လို့လားယုံကြည်လို့ပါခင်ဗျာအဲ့ဒီလိုယုံကြည်တာကိုတဲ့ဘာတရားလို့ခေါ်တာတထာတရားတထာတရားပါခင်ဗျာအေးတထာတရားလို့ခေါ်တာအဲ့ဒါလေးကိုမင်းဝဆရာဘုရားကြီးကတတ္ထာជីယူဆိုပြီးတော့ဒီလိုလေးဆုံးမထားတာလူတယ်ဆိုတာအဲလူချင်းတို့လူတာမဟုတ်ဘူးယုံကြည်လို့လူတန်းတာជីယူလို့လူတန်းတာဆိုတဲ့အတိတ်ပဲမျိုးအဲ့ဒါဆိုရင်သူတော်ကောင်းတွေလူတဲ့လူပဲတဲ့အဲ့တော့မိမိတို့မှဟိုမယုံမကြည်လူတာမျိုးမဟုတ်ဘူးစောစောကပြောခဲ့သလိုကြောက်လို့လူတာလည်းမဟုတ်ဘူးအဲ့တော့ချစ်လို့လူတာလည်းပဲမဟုတ်ဘူးအဲ့တော့မကောင်းလို့လူတာလည်းပဲမဟုတ်ဘူးတို့ကကောင်းချောင်းလို့ရင်ကောင်းကျိုးရမယ်လို့ယုံကြည်လို့လူတာလို့ဒီလိုလက်မထောင်ပြီးတော့လူနိုင်အောင်ကြိုးစားရမယ်အဲ့ဒါဆိုရင်တတ္ထာជីညိုဆိုတဲ့အင်္ဂါနဲ့ပြည့်စုံနေဒါဆိုသူတော်ကောင်းလို့ရဲ့အလူလို့တိတ်ပြရသွားပြီအဲ့တော့သူတော်ကောင်းနေလူကောင်းလူနီးကနံပါတ်1တတ္ထာជីညိုယုံယုံကြည်ကြည်နဲ့လူရန်နာယုံယုံကြည်ကြည်နဲ့လူရန်နေအဲ့ဒီလိုယုံယုံကြည်ကြည်နဲ့လူတန်းတာကိုတော်ကောင်းလို့ရလူလို့ခေါ်တာနောက်ဒုတိယကယူတီနာစွာလူတဲ့ခါမှာတဲ့တည်တည်ချာချာတယူတတိတလီတစားနဲ့လူတာဖြစ်ကြတဲ့ဆန်လူတာပေါ့အမေရိကန်နိုင်ငံကနေပြီးတော့မြန်မာပြည်ကိုလှမ်းလူတန်းရပြီဆိုပေမဲ့လို့ဖြစ်ကြတဲ့ဆန်မလို့ဘူးတည်တည်ချာချာတရားနာယူကြည်ယူပြီးတော့တည်တည်ချာချာရည်စက်သွန်ချအမြတ်တမ်းနေပြီးဝင်ပြီးတော့တည်တည်ချာချာလူတန်းနာမျိုးကိုယူယူတည်တည်လူတယ်လို့ခေါ်တာဖြစ်ကြတဲ့ဆန်ဒီတိုင်းလူတန်းလိုက်တာမျိုးမဟုတ်ဘူးကဲရောက်သွားလူရောက်သွားပြီးတာပဲအဲဒီလိုမျိုးမဟုတ်ဘူးတည်တည်ချာချာတဲ့ယူယူတည်တည်လူတန်းနာမျိုးကိုယူတည်နာစွာဟောအဲ့လိုယူယူတည်တည်လူတာဘယ်သူနေလူတာလဲမင်းသူတော်ကောင်းနေလူကြတာ
တယ်ဒါကြောင့်သပ္ပရိတာဌာနတွေထည့်လာသူတော်ကောင်းတွေလူကြတာယုံယုံကြည်ကြည်နဲ့လည်းလူကြတယ်ယူယူတည်တည်နဲ့လည်းလူကြတယ်တတ္တာကြီးယူယူတည်နာစွာအခါကိုသိအခါကိုသိဆိုတာကလိုအပ်တဲ့အခါလေးကိုသိပြီးတော့လိုအပ်တာလေးကိုကြည့်ပြီးတော့လူတိုင်းနာမျိုးကိုအခါကိုသိလို့တိတ်ပြရလိုအပ်တဲ့အလေးကိုကြည့်ပြီးတော့လိုအပ်တာလေးကိုလူတိုင်းအဲ့ဒါလေးကိုအခါကိုသိလို့ခေါ်တယ်အခါကိုသိမစွန်းညီပဲနောက်နံပါတ်လေးကမစွန်းမညီလူတာမလူခင်ကလည်းပဲဝန္တာကြည်လူတဲ့ဘုရားစေတနာဖြစ်တယ်လူစေချိန်ခါမှလည်းပဲဝန္တာကြည်လူတဲ့မုံစံစေတနာဖြစ်တယ်လူပြီးနောက်တော့လည်းတို့အောင်မြင်သွားပြီတလစားတော့အောင်မြင်သွားပြီတို့တလလူပြီးသွားပြီတို့တနှစ်လူပြီးသွားပြီဆိုတာမျိုးအပြန်တွေ့တွေ့ပြီးတော့လူပြီးတော့လည်းဝန္တာကြည်လူတဲ့မလူခင်ကကြည်လူတော့အာစေတနာဘုရားစေတနာလူစေချိန်ခါမှကြည်လူနေရင်မောင်စာစေရနာလူပြီးနောက်မှကြည်လူဝန်သာယံအပလစေရနာပါကတောစေရနာဘဏ္ဍံပြထန်းတာသုံးတန်ပြထန်းတာအဲ့ဒါကိုမစွန့်ညီတောင်းမစွန့်ညီပဲနဲ့လူတယ်လို့ဒီလိုခေါ်တယ်စေရနာသုံးတန်ဟိုမပြတ်မကွက်လူရန်တာကိုမစွန့်မညီလူတယ်လို့ခေါ်တယ်အဲ့တော့တတ္တာကြည်ယိုယိုတိလစွာအခါကိုတိမစွန်ညီပဲနောက်ဆုံးကမတိမပလူတုံညာမူ၅ပါးသဗ္ဗရိတမြတ်ဌာနမတိမပလူတာမတိမပလူတယ်ဆိုတာဘလို့မတိပါအောင်လူတာလေမိမိကိုလည်းမတိကြိုက်စီရဘူးသူတို့ဘာကိုလည်းမတိကြိုက်စီရဘူးအဲ့တော့မိမိကိုကိုမတိကြိုက်စီရဘူးဆိုတာဒီလိုလူမျိုးငါတို့မို့လူနိုင်တာငါတို့ကိုလူနိုင်တယ်ဆိုတော့အတုကံတနာအဲ့ဒါမိမိကိုထိခိုက်တယ်လို့ခေါ်တယ်။တင်ပါဗျာ။ဒါမျိုးအလူတွေသူတို့တွေလူနိုင်တာမဟုတ်ဘူးဆိုတော့သူတို့ဘာကိုထိခိုက်တာပရဝဘနာသူတို့ဘာကိုနှိမ့်ချတယ်လို့ခေါ်အတုကံတနာကမိမိကိုကိုမြောက်ပင်ပြီးတော့လူတာပရဝဘနာဆိုတော့သူတို့ဘာတွေကိုနှိမ့်ချပြီးတော့လူတာမိမိကိုကိုမြောက်ပင်ပြီးတော့ငါတို့ကိုလူနိုင်တာဆိုရင်မိမိကိုထိခိုက်တယ်သူများတွေလူနိုင်တာမဟုတ်ဘူးဆိုရင်သူများတွေကိုထိခိုက်တယ်ဒို့မို့လူနိုင်တာလဲသဘောမထားရဘူးသူများတွေမလူနိုင်ဘူးဆိုတာလဲမလို့ရဘူးကိုယ့်ရဲ့ယုံကြည်မှုလေးနဲ့ကိုယ့်ရဲ့သရတရားလေးနဲ့ပဲယူယူတန်တန်တူသွားတဲ့ကိုလူတာလေးကိုဝန်တာနေပြီးသွားပြီအဲ့ဒါဆိုရင်မတိပါအောင်လူနိုင်နေလို့ဒီလိုခေါ်တာဒါဆိုရင်သူတော်ကောင်းတွေလူတဲ့လူဘယ်နှပါးရှိသွားပြီလဲဆိုရင်အာဘာရှိသွားပါဗျာနံပါတ်1ကတတ္တာကြီးယူနံပါတ်2ကယူသေးလားစွာနံပါတ်3အခါကိုသိနံပါတ်4မစွန့်ညီပဲနံပါတ်5မတိမပါဆိုပြီးတော့ဒါအလုံးပေါင်းရင်သူတော်ကောင်းတွေလူတဲ့လူဘုံလူနီသူတော်ကောင်းတွေလူတဲ့လူငါလူပဲငါနီးပဲတင်ပါဗျာယုံယုံကြည်နဲ့လူတာလေသူတော်ကောင်းတွေလူတာပဲယူယူတီတီလူတာလည်းသူတော်ကောင်းကြီးလူတာပဲအချိန်ခါကြည့်လူတာကလည်းသူတော်ကောင်းကြီးလူတာပဲမစွန့်ညီအောင်လူတာလည်းပဲသူတော်ကောင်းကြီးလူကြတာမတိပါအောင်လူတာလည်းပဲသူတော်ကောင်းကြီးလူကြတာအဲ့တော့သူတော်ကောင်းကြီးလူကြတဲ့လူငါနီးပေါ့လူဘုံလူနီးငါနီးပေါ့အဲ့ဒီငါနီးတဲ့ကနေပြီးတော့တတ္တာကြီးညိုးတဲ့ယုံအဲ့တော့ယုံကြည်ခြင်းနဲ့တူတယ်ဆိုတာယုံကြည်ခြင်းနဲ့တူတယ်ဆိုလို့ရှိရင်ဘလို့အကျိုးတရားတွေရတယ်ဆိုတော့တူတဲ့အတွက်ကြောင့်ချမ်းသာတယ်ယုံယုံကြည်ကြည်ရှင်ရှင်လန်းလန်းနဲ့တူတန်းရင်ရုပ်အစင်းမှားတယ်ဟောတန်တရာတခွင်ကျင်လေတဲ့အခါမှာဖြစ်တရားဘဝမှာမိမိတို့ရုပ်အစင်းကြည်ကြည်လင်းလင်းနဲ့အဲမိမိတို့ချုံးမောနှပ်ပါတယ်ဆိုတာကြည်ကြည်လင်းလင်းရှိနေရင်ဒါချောမောတဲ့နှပ်ပါတယ်လို့ပြောလို့ရတာပေါ့အဲ့ဒီလိုကြည်ကြည်လင်းလင်းနဲ့မိမိကိုချောမောနှပ်ပါတဲ့ပုဂ္ဂိုလ်ကြီးဟာတဲ့တန်ត្រာတခွင်ကျင်နေတဲ့အခါမှာလူတော်ကဘလူမြန်းလူခဲ့ကြလို့လေလို့ပြီးတော့ယုံယုံကြည်ကြည်နဲ့လူခဲ့ကြလို့ယုံစင်လာတာ
ถ้าจะดูเรื่องขามาเนี่ยชีวิตสัมผัสลูกเอาโยโย่จีจีเนี่ยดูเอาถ้ามาพิจารณาบอกว่ามาจีจีเบเนเนี่ยจูบีมาอีถ้าจะมาลูกเองอ่ะจูเดินเส้นทางจูบีบีส่วนอภิญโยโย่จีจีชวนชวนแหลมแหลมวันยาววันตาเนี่ยมาลูกยามาละลูกยามาละลูกยามาลูกที่ลูกน่าเลยยามีอีไอโร่ถ้านับไปดีโยโย่โยงจีนเนตัวไม่สวยโยงจีนเนตัวรบาจูยานุเลสโตตันตระเด็กคนจีนเรียกขามาโยเส้นเองาจีจีเลนเนชโยโมโมนั่นละพ่อบ้านเนจูบีจาราตีตุลงาโยงจีมุเนตูเกจารุโยงจีมุมาบายโยเส้นเองาชุดเด็ดเด็ดที่รู้มาอย่างเนาะชุดเด็ดเด็ดได้จังลูเรียกขามาเมลูเองาจูเดินเส้นทางลูวีสวยนอเมลูรู้ว่าเมลยงยงจีจีเนี่ยจะว่าเมลูยงจีอะเมลกองจองผู้ลูกนี่เดลูกกองจองลูกนี่ละกองจองลูกยังพายุยามเมลกองยุยามเมลสระเมยงจีอะมาลายงจีอะมาลาเอ็นอะไรยงจีอะเมลน้าวยูยูดีดีดูยามเมลยูยูดีดีดูรอพายุยามเมลยูดีดูอายูดีดูญาดูเจกาอเมียนายูจาอยู่ๆดีๆหลู่รอไม่มีรู้บ่มาเด้กูว่าตุ๊เมียกูอยู่ดีตัวตุ๊เมียแหละกูอยู่ดีล่ะเว้ยไอ้ไดเน่เด้กูมีตาสุรีกูปองวินจิงอ่ะกูกูอยู่ดีลีซ่าเลยสอโอซาญองนี่ตะชู่อ่ะโอซาญองนี่ตะชู่อ่ะโอซาไม่ญองโอซาญองน่ะหลู่ได้คาตรงน่ะบลูอยู่แก่หลู่อยู่ๆดีๆหลู่แก่หลู่โอซาไม่ญองน่ะบ่ผิดหลู่ไม่อยู่ไม่ตีอยู่แก่หลูไอ้တော့โลกကြီးอ่ะသူเจ้าแห่သူจูပဲဒီမှာဗျာဒါကြောင့်တူတဲ့ခါမှာဘလို့လူရမလဲယူယူတီတီလူရမယ်ဒီနေ့လူရမယ်ဗျာအေးနောက်နံပါတ်3အချိန်ခါကြည့်လူရတယ်အခုကတိခေတ်ကာလမှာတဲ့ကတိနိုင်ငံအတွဲဆိုပြီးတော့အမေရိကနေပြီမယ်လို့မှတ်မှတ်ရရနေ့စဉ်နေ့စဉ်ကတိအတွဲဆိုရင်မိသားစုသုံးခုလုံးစုပေါင်းပြီးတော့လမ်းလူကြတယ်ကိုတက်နိုင်တယ်လို့ဒါကာလဒါနအချိန်ခါကြည့်လူတွေလို့ခေါ်တယ်ဆုမီတင်အသုံးပြုနိုင်ရန်အတွက်ပုံမအွန်လိုင်းကနေပြီးတော့တရားဟောတဲ့ခါမှာဇုံနဲ့ဟောတဲ့ခါမှာမမိုးတို့မိသားစုကလည်းပဲအရှင်ပြအတာကိုတပည့်တို့ဇုံနဲ့ပတ်သက်ပြီးတော့လူဝမယ်ပြားဆိုပြီးတော့လိုအပ်တဲ့ကွက်လက်လေးကိုဖြည့်ဆည်းပြီးတော့လူကြတယ်အဲ့တော့မိသားစုကြီးကိုတက်နိုင်တဲ့လောက်တိုင်းမင်းတိုင်းမင်းပြီးတော့လိုအပ်တာလေးကိုဖြည့်ဆည်းလူကြတယ်အားလုံးဟာအဲ့ဒါကိုကာလဒါနလို့ခေါ်တယ်အဲ့ဒီကာမဒါနဆိုတာချိန်ခါတည်တဲ့ဖြင့်လူတုံလင်းချိန်သိမ့်ကောင်းကျိုးရာလိုအပ်တာလေးကိုလိုအပ်တဲ့ချိန်လေးမှာလိုအပ်တာလေးကိုလူရင်ချိန်သိမ့်ကောင်းကျိုးရာတဲ့ဒါလိုအပ်တဲ့အသုံးဆောင်ရင်ပြည့်စုံတတ်တယ်ဒီလိုတိပ္ပိရတာပေါ့အဲ့ဒါကာလဒါနအဲ့တော့ကိုလူအပ်တဲ့ချိန်ခါမှာတဲ့ကိုရဲ့လူရင်းဆန္ဒတွေထိုက်တဲ့တော့ပြည့်စုံနေဆိုတာကာလဒါနမပြည့်စုံလွဲချော်နေတယ်ဆိုရင်ကာလဒါနအနေကိလို့ပဲဒီလိုမရမယ်နောက်တစ်ခုကမစွန်းမညိလူရဏမစွန်းညိမစွန်းမညိပဲနဲ့လူတယ်ဆိုတာဘယ်လိုလူတယ်လေဆိုလို့ရှိရင်တချို့သောပုဂ္ဂိုလ်စေတနာသုံးတန်မပြတ်ထမ်းဘူးအဲစေတနာသုံးတန်မပြတ်ထမ်းဘူးဆိုတာမလူငင်းကတော့လူကျင်တဲ့လူစေချိန်ခါမှလည်းအစဉ်ပြေတဲ့လူပြီးနောက်မှအကြောင်းကျိုးမညီညွတ်ရင်များတော့ဖြစ်တဲ့စကားဒီလိုမှန်းသိရင်ငါမလူပါဘူးဆိုတာမျိုးကြီးစေတနာပြတ်သွားတတ်တယ်အဲ့ဒါဘာစေတနာပြတ်သွားတယ်လဲဆိုတော့အပရစေတနာပြတ်သွားတယ်နော်အစတုန်းကတော့မလူငင်းကတော့အာရပါရကြီးပဲနော်လူစေမှလည်းပဲအာရပါရပဲခါလေစေတနာတွေဖြစ်နေတယ်ဒါပေမဲ့လူလိုက်တဲ့အချိန်ခါမှာအကြောင်းမျိုးမညင်ညွတ်ဘူးဆိုရင်ကိုယ်စေတနာကပြတ်သွားတတ်တယ်တဲ့ဒါပုရုဇဉ်ရဲ့သမာဝပဲပေါ့အဲအဲ့လိုမှန်သိရင်စာငါအဲ့လိုသိရင်မလူပါဘူးဆိုပြီးတော့စေတနာပြတ်သွားရင်ဘာစေတနာပြတ်တာလို့ခေါ်တယ်အပရစေတနာပြတ်တယ်လို့ခေါ်တယ်အပရစေတနာပြည့်ရင်လူတဲ့အတွဲကြောင့်ချမ်းသာတယ်ဒါပေမဲ့လို့ချမ်းသာပြီမယ်လို့သူကပဆန္နာချမ်းသာတာတဲ့သူ့ဘဝရေမချမ်းသာဘူးတဲ့ပဆန္နာချမ်းသာတဲ့စားတော်လည်းပဲစင်စင်ရေရေစားတာဝတ်တော်လည်းပဲစင်စင်ရေရေဝတ်တာနေတော့လည်းစင်စင်ရေရေနေတာ
ฉันตาบาลีซินซินเยเยนี่ยาดีเด้อลูลูผิดตาหมอกลูโรงอ่ะอปรสีลนาเป็ดเกลูပြောရင်ချမ်းသာပါလေနဲ့စင်စင်ရည်နေတာဘလို့ဖြစ်တလေဆိုတော့ကိုယ့်ကိုယ်ကိုယ်တော့မတနာတော့တဲ့ဘဝရောက်သွားတာကိုယ့်ကိုယ်ကိုယ်လေးတော့ထမင်းဝအောင်ကြွေးဦးမှဖြစ်မယ်ကိုယ့်ကိုယ်ကိုယ်လေးတော့တင့်နေအောင်ဝတ်မှဖြစ်မယ်ကိုယ့်ကိုယ်ကိုယ်တော့တင့်တော်အောင်နေမှဖြစ်မယ်အကိုယ့်ကိုယ်ကိုယ်တော့မတင့်တော်အောင်မထားနိုင်တော့ဘူးကိုကိုကိုတော့တင့်တော့မကြွေးနိုင်တော့ဘူးကိုကိုတော့တင့်တော့မဝတ်စီခြင်းတော့ဘူးကိုကိုကိုတော့မတထားတော့ဘူးဆိုတာအဲ့ဒါမရှိလို့လားဆိုတော့မဟုတ်ဘူးရှိပါလျက်နဲ့ကိုမိမိတို့မှာတော်တော်အဖြစ်ဆိုးတယ်တဲ့အဲ့ဒါဘာလဲမေးရင်လှူခဲ့စဉ်ခါတုန်းကအပရစီရနာပြတ်သွားလို့လှူတဲ့အတွက်ကြောင့်ချမ်းသာတဲ့အကျိုးတော့ရသွားတယ်ဒါပေမဲ့လို့စီရနာပြတ်သွားတဲ့ခါကျတော့ချမ်းသာတဲ့ဥစ္စာတွေကိုမတုံးဆောင်ကျင်တော့ဘူးအာဂန္ဓုကတထေကြီးအရန်ချမ်းသာတာတွေကိုမတုံးမဲနဲ့ချွတ်ချွတ်တဲတဲ့နေသွားတာအဲ့ဒါအပရစေဒနာဖြစ်တဲ့အပြစ်ကြီးမမကြီးထားကြောင်းဒကာကြီးတွေကိုဒကမာကြီးတွေကိုမလူငင်ကမိသားစုတွေတိုင်းမင်းညာလူမဲလို့ဆုံးဖြတ်ချက်ချထားပြီးဆိုရင်တော့ယုံယုံကြည်ကြည်နဲ့ယုံယုံသေးသေးနဲ့တေချာလူရတော့မယ်မလူနိုင်ဘူးဆိုရင်လေကိုကစာချုပ်ထားတာမှမဟုတ်တာလက်မထိုးထားတာမှမဟုတ်တာမလူနိုင်ရင်လေကိုကမလူပဲနဲ့နေလို့ရတာပဲအဲဒီတော့ဒီလောက်တတ်နိုင်နေခင်ဗျာဆိုရင်ပြီးသွားတာပေါ့နော်အဲလူတော့မယ်လို့ဆိုင်ကိုကနိုင်နေဆိုရင်တော့လူမယ်လို့ဆုံးဖြတ်ချက်ချထားပြီးသွားပြီးနိုင်နေကိုတတ်နိုင်လို့လူတန်းတော့မယ်ဆိုရင်တော့အပြတ်လူလိုက်တော့ကျန်တာကတော့ကိုကနဲ့သူအလူကံပုဂ္ဂိုလ်ကဘယ်လိုပဲဖြစ်ဖြစ်ကိုစေတနာမရော့စီနဲ့ကိုစေတနာရော့ရင်ကိုကအကျိုးပြီးရော့သွားမှာအဲအဲ့ဒါကြောင့်မလူငင်ကကျူပြီးတော့တိုင်မင်ညာဆွေလျာလူမဲဆိုရင်အပြတ်လူနိုင်တဲ့အဆင့်မျိုးကိုအဲဒါစေတနာသုံးတန်မညီစွန်းမဲလူတယ်လို့ဒီလိုခေါ်တာအဲ့ဒါကိုမင်းဝဆရာကြီးကသုံးမှထားတယ်မစွန်းညီတောင်းလူတုံးရှောင်းအကောင်းသုံးဆောင်ရာဟောစေတနာသုံးတန်ပြတ်ထမ်းပြီးတော့လူတော်မစွန်းမညီလူတယ်လို့ခေါ်တာအဲ့ဒါဆိုရင်တဲ့စေတနာသုံးတန်မစွန်းညီပဲနဲ့ပြက်ပြက်သားသားတို့ရင်အကောင်းသုံးဆောင်ရာဖြစ်လျာဘဝမှာကိုယ်ရှိတဲ့ဥစ္စာတွေအကောင်းကြီးကိုပဲသုံးဆောင်ခြင်းနဲ့စိတ်တွေဖြစ်တယ်အဲ့လိုမဟုတ်ရင်သောသောကအပရစေတနာတွေပါတယ်ပြက်သွားလို့ရှိရင်အကောင်းကြီးရှိပါသေးတယ်အဲ့ဒီအကောင်းကြီးကိုမကြိုက်တဲ့အဖြစ်မျိုးရောက်သွားတာအကောင်းမကြိုက်ဘူးအဲ့တော့မကောင်းတာကြိုက်တာပေါ့အဲ့ဒါစေတနာကြီးသုံးသွားလို့လို့ဒီလိုမှတ်ရမယ်နောက်မတိမပါလူတာမတိမပါလူတို့ညာကိုထိုတိသူအားပြောထူးများပြစီစိမ်ပါငါပါယမခအဲ့တော့ဒါကမတိမပါလူလို့ရှိရင်လေသူတို့ကကိုယ်လည်းမတိကမိမိကိုယ်ကိုယ်လည်းမတိကစီပဲနဲ့လူတယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ပိုင်ဆိုင်ထားတဲ့ဥစ္စာကိုရန်သူမျိုးငါပါမနှောင့်ယှက်နိုင်ဘူးလေတိကလူလို့ရှိရင်လေချမ်းသာပါလျက်နဲ့ရန်သူမျိုးငါပါရဲ့နှောင့်ယှက်ခဏခဏခံရတာချမ်းတော့ချမ်းသာတယ်ဒါပေမဲ့လို့ရေကြီးလို့ပါသွားလိုက်ကုန်သွားလိုက်ချမ်းသာတယ်ဒါပေမဲ့လို့မီးလောင်လို့ကုန်သွားပြီတဲ့ဒုက္ခမြတ်ဆင်းရဲသွားတယ်ချမ်းသာတယ်ဓမြတိုက်လို့လည်းကုန်သွားပြီတဲ့ချမ်းသာတယ်မင်းသိစည်းလို့ကုန်သွားပြန်ပြီတဲ့ရန်သူမျိုးငါးပါးနှိမ့်ဆက်ခြင်းကိုခံရတယ်ချမ်းသာပါလေနဲ့ရန်သူမျိုးငါးပါးနှိမ့်ဆက်လို့ဒုက္ခရောက်တယ်အဲ့ဒါအာဖြစ်လို့အဲ့လိုမျိုးရန်သူမျိုးငါးပါးနဲ့ခဏခဏဆက်ဆံရတယ်မီးရင်လူခဲ့စဉ်ခါတုန်းကထိခိုက်ပြီးတော့လူခဲ့လို့အဲ့တော့ရန်သူမျိုးငါးပါးကနေခင်ဝေးနေတာဒီမတိပါအောင်လူခဲ့လို့ဒါကြောင့်မတိပါအောင်လူတာကလည်းသူတော်ကောင်းကြီးရဲ့လူပဲအဲ့တော့နံပါတ်1ယုံယုံကြည်ကြည်နဲ့လူရမှာနံပါတ်2ကယူယူတည်တည်နဲ့လူရမှာနံပါတ်3ကအချိန်ခါကြည့်ပြီးတော့လူရမှာနံပါတ်4ကမစွန်းကြီးအောင်လူရမှာနံပါတ်5ကမတိပါအောင်လူရမှာယုံယုံကြည်ကြည်လူယူယူတည်တည်လူအချိန်ခါကြည့်လူမစွန်းကြီးအောင်လူမတိပါအောင်လူအဲ့ဒါဘယ်သူတွေလူတဲ့လူလဲသူတော်ကောင်းတွေလူတဲ့သူတော်ကောင်းတွေရဲ့အစုပါဗျာ
ယုံယုံကြည်ကြည်သူဆိုတာဘာဖြစ်လို့အဲ့လိုပြောတာလဲမေးရင်ယုံကြည်တဲ့ပုဂ္ဂိုလ်ဟာဖြစ်တရားဘဝမှာယုံစင်းအင်္ဂါချမ်းသာပြီးတော့ယုံစင်းလာတာယုံယုံကြည်ကြည်လူရလို့ချမ်းသာပြီးတော့ယုံစင်းမှလာတာဒီယုံယုံကြည်ကြည်မှတ်လို့နိုင်ခဲ့လို့ချမ်းသာပြီးတော့ဩဇာညောင်းတာဒီယိုယိုတည်တည်ယူခဲ့လို့ချမ်းသာပြီးမဲ့လို့ဩဇာမညောင်းတာဒီမယူမတည်ယူခဲ့လို့အဲ့တော့အချိန်ကာဝကြည့်ပြီးတော့ပထမအရွယ်မှာပညာသင်ခွင့်ရတယ်ဒုတိယအရွယ်မှာဥစ္စာရှာခွင့်ရတယ်တတိယအရွယ်မှာကုသိုလ်လေးနဲ့နေခွင့်ရတယ်ဆိုတာဒါဘဝအတိတ်ထိပ်ပဲရှိတာဘဝကတော်တော်ဝမ်းသာစရာကောင်းတာဒါပေမဲ့လို့ပထမအရွယ်ကျတော့ပညာမသင်ခဲ့ရဒုတိယအရွယ်ကျမှဥစ္စာရှာမဲ့အချိန်ကျကိုယ်ပညာတွေသင်ရတတိယအရွယ်တရားလေးနဲ့နေရမယ့်အချိန်ကျတော့ကိုယ်ကလောဘတွေဒေါသတွေကြီးပြီးတော့စိတ်ဝါးတွေရှာနေရပြီ။ဘဝကြီးကမောက်ကမာပြောရင်တော့အကျိုးပေးကသူ့ချိန်နဲ့သူအကျိုးပေးကအဆင်မပြေဘူး။ဘာဖြစ်လို့အဲ့ဒီလိုအကျိုးပေးကအဆင်မပြေတာလဲ။အချောင်းလုံးကအဆင်ပြေအောင်မလုပ်ခဲ့လို့။ကာလဌာနတွေမလုပ်ခဲ့လို့သူကာလအားလျော်ဆိုတော့လိုအပ်တာလေးကိုကြည့်ပြုရင်လိုအပ်တာလေးပြည့်စုံနေချိန်သင့်ကောင်းကျိုးရတယ်လို့ဒီပေးရတယ်။အေးအဲ့ဒီတော့မစွန်မြည်ပဲနဲ့ယူလို့ရှိရင်တော့ဖြင့်စောစောကအကောင်းသုံးဆောင်ရတယ်အကောင်းတွေကိုမကြိုက်တာဒီစွန်ကြီးပြီးတော့ယူခဲ့လို့မတိမပါယူလို့ရှိရင်ရန်သူမျိုး၅ပါးအမတိထိပါပြီးတော့ယူရင်ရန်သူမျိုး၅ပါးဝိုင်းရန်နဲ့မတိမပါယူတော့ရန်သူမျိုး၅ပါးကကင်းဝေးတယ်သာစဉ်ချမ်းသာပြီးတော့ရုပ်ဆင်းအင်္ဂါနဲ့ပြည့်စုံတာလည်းဒီလိုလိုလားသူ့အကြောင်းနဲ့သူလားသူ့အကြောင်းနဲ့သူပဲသူ့အကြောင်းနဲ့သူပါဗျာချမ်းသာပြီးတော့ရုပ်ဆင်းအင်္ဂါမပြည့်စုံတာလည်းသူ့အကြောင်းနဲ့သူပဲသူ့အကြောင်းနဲ့သူပါဗျာချမ်းသာပြီးတော့ဩဇာညောင်းတာကလည်းသူ့အကြောင်းနဲ့သူပဲသူ့အကြောင်းနဲ့သူပါဗျာဩဇာမညောင်းတာကလည်းသူ့အကြောင်းနဲ့သူပဲသူ့လုပ်ခဲ့တဲ့လိုအပ်တဲ့သုံးဆောင်နေသူ့ရဲ့အရွယ်အလိုက်လိုအပ်တာတွေပြည့်စုံတာကလည်းသူ့ချောင်းနဲ့သူပဲမပြည့်စုံတာလဲသူ့ချောင်းနဲ့သူပဲကိုယ်ချောင်းနဲ့ကိုယ်ပဲကိုလုခဲ့တဲ့အတိုင်းပြန်ဖြစ်တာပဲမှန်ပါဗျာအဲ့တော့ကိုယ်မှရှိတဲ့စီစဉ်ဥစ္စာတွေကိုမသုံးကျင်တာလဲပဲဒါကိုယ်ချောင်းနဲ့ကိုယ်သူ့ချောင်းနဲ့သူသုံးကျင်တာလဲကိုယ်ချောင်းနဲ့ကိုယ်ပဲအဲ့တော့ရန်သူမျိုးငါးပါးဝိုင်းရံတာလဲကိုယ်ချောင်းနဲ့ကိုယ်ပဲမဝိုင်းရံတာပဲလဲပဲကိုယ်ချောင်းနဲ့ကိုယ်ပဲသူ့ချောင်းနဲ့သူပဲအလုံးကအကြောင်းကိုစီပဲကိုလုခဲ့တဲ့အတိုင်းပြန်ပြီးတော့အကျိုးပေးချတာပဲလို့ဒီလိုမှတ်ရမယ်အဲ့တော့ဒီကနေ့ဦးဇင်းမြပြောနေတာကသူတော်ကောင်းတို့အလူ၅မျိုးတည်းမှာလူရင်းကတော့စောစောကအခါကိုအချိန်ခါတိသဖြင့်လူတုံနဲ့ချိန်တင်ကောင်းကြိုးရာချိန်ခါတိသဖြင့်လူတုံနဲ့ချိန်တင်ကောင်းကြူရာအခုဒီကနေ့စံခဲဝဲဘောစင်နေလေးပဲကိုဗစ်ကာလတခြားလုံးလူတန်းနေတာကိုဗစ်ကာလမှာရှင်ပြားတို့ရဲ့ကြောင်းတိုင်းလေးမှာအခက်ခဲတွေမရှိအောင်ဆိုပြီးတော့ဒါကမ္ဘာကာယောဂါကြီးစကလေးကလူပြစ်ခဲ့တာလေလိုအပ်တာလေးကိုဖြည့်ဆည်းပြီးတော့လူတန်းနေတာဖြစ်လို့ဒါလည်းပဲကာလဌာနပဲအခုကတိသင်္ကန်းအတွက်ရည်မှန်းပြီးတော့လူတန်းရတယ်ဆိုတာလည်းပဲဒါကာလဌာနပဲซุมเนี่ยเตียฮ้อလို့ရအောင်ဆိုပြီးတော့ online ကနေတရားဟောလို့ရအောင်ဆိုပြီးတော့ဒီซุมအသုံးပြုနိုင်ဖို့ရအတွက်လာစင်ကြီးတွေနေစင်ကြီးတွေ ਨੇ တွေ့ခဲ့တာကလည်းပဲဒါလိုအပ်တာကိုကြည့်ပြီးတော့ယူရတာအဲ့တော့အမေရိကန်မန်နီနေကြတယ်ဒီလူရှင်မိသားစုတွေဟာအမေရိကန်မန်နေရပြင်မဲ့လို့မြန်မာနိုင်ငံမှာရှိနေတဲ့ချောင်းတိုက်ဒီမှာဘောအမေရိကန်မှာရှိနေတဲ့ချောင်းတိုက်ဒီမှာဘောလိုအပ်တာလေးတွေကိုဖြည့်ဆည်းပြီးတော့လှူဒန်းတတ်တာဒါကာမဒါနလို့ခေါ်ရတယ်။အဲ့ဒီကာမဒါနကိုပြုလုပ်တဲ့ပုဂ္ဂိုလ်ကြီးဟာအဲတင့်တော်တဲ့အချိန်မှာတင့်တော်တဲ့အလှူကိုလှူလို့အကျိုးပေးတဲ့ခါမှာလည်းပဲတင့်တော်တဲ့အကျိုးပေးရင်းနဲ့ပြည့်စုံနိုင်တယ်။ဒါကိုချိန်တင့်ကောင်းကျိုးရာလို့ခေါ်ပါတယ်။ဘာတရားလဲလဲချိန်တင်ကောင်းကျိုးရာတင်းတော်တဲ့အချိန်မှာတင်းတော်တဲ့လူလေးတွေကိုလူပြီးရင်အကျိုးပြီးတော့လေအဲသူ့အချိန်နဲ့သူတင်းတော်အောင်အကျိုးပြီးရတယ်
ปัจจมาอยู่มาปัญญาเต็งวิญญาเลยทุติยาอยู่มาสีวาชากุญญาเลยตติยาอยู่มาเย็นเย็นฉันฉันเนี่ยดีกุญญาล่ะถ้าฉิ่งเต็งก้องอยู่ยาล่ะเว้ยดูดิโลมายาအဲ့ဒီဝေရီကြီးရင်မှလောဘတွေကြီးပြီးတော့ရှာပွေးနေရတာဘုရားမတော်နိုင်ကြောင်းမတဲ့နိုင်ကုသိုလ်မလုပ်နိုင်ဒါဆိုရင်ချိန်သင့်ကောင်းကျိုးရတယ်ပြောလို့မရဘူးအေးဒါကြောင့်အလူရှင်မိသားစုတွေကအွန်လိုင်းကနာယူကြည့်ယူနေကြတဲ့ဓမ္မမိတ်ဆွေတရားနာပရိသတ်တွေပါချိန်သင့်ကောင်းကျိုးတွေကိုပြုလုပ်ပြီးတော့ချိန်သင့်ကောင်းကျိုးရနိုင်ကြတဲ့လူရင်းဆန္ဒတွေတစ်လုံးတစ်ဝပြည့်စုံနိုင်ကြတဲ့ဘုဂ္ဂုတုဘုဂ္ဂုမြတ်ကြီးဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမဒိနာမမိမလျောမဘောမတန်ထက်တန်သောအပမရတတိတရားဖြင့်တံပါတိထာကိုစီကိုငါပြည့်စုံနိုင်ကြပါစေကုန်တတိเอยิเซชายาเนาะเป็นมาเนี่ยเป็นมาเนี่ยเคมีมีรู้ตัสสนะเนี่ย